Omi TV လေးကျွန်တော်ကစော့ပြတာအဲ့ချိန်မှာဖိလစ်ပင်းကိုကျွန်တော်ရောက်သွားပြီးတော့ဖိလစ်ပင်းမလေးကိုကျွန်တော်ကစလိုက်တာလီမင်ဟိုတငယ်ချင်းမှာဆိုပြီးကျွန်တော်ကစလိုက်တာဆိုတော့အဲ့ဒါလေးကလည်းအမတ်တရားလေးပရိသတ်ကလည်းဒါဟိုသဘောကျကြရတယ်ပေါ့နော်ဒီတချင်းလေးကကျွန်တော်ကအစိုးလဲဝါသနာပါတဲ့သူတယောက်ဖြစ်တဲ့အတွက်ကျွန်တော်တချင်းစုံမဲဆိုပြီးကျွန်တော်တငယ်ချင်းကလည်းတေးရေးဆိုတော့သူ့စီကနေပြီးတော့ကျွန်တော်တချင်းလေးတောင်းကြည့်ပြီးတော့ဒီတချင်းလေးကြောင့်ကျွန်တော်သဘောကျသွားတာ ਨੇ ကျွန်တော်စုပစ်ထားတာအဲ့ဒါကိုကျွန်တော်ကတိုက်တိုက်ဆန်ဆန်ဒီဒါရိုက်တာကအခုရွာလဲတဲ့ပူဇော်မှာကျွန်တော်သူ့ကိုနားထောင်ပေးနားထောင်တော့သူကလည်းသဘောကျပြီးယူသုံးပြတာခင်ဗျာဟုတ်ဟုတ်အခုချိန်ထိတော့ကျွန်တော်ကပြည့်စုံတယ်လို့ကျွန်တော်မမြင်သေးဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်စပြီးအလုပ်လုပ်ခဲ့တဲ့တက်တန်းကနေပြီးတော့တွက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော်ရဲ့ဒီတရုတ်ဆောင်ပိုင်းအည်သွေးကိုကျွန်တော်မကြတော့အမြဲထိန်းတယ်တန်တန်းနဲ့ပြေးနေရမျိုးလည်းကျွန်တော်မကြိုက်ဘူးအမြဲတမ်းတောင်းတောင်းဘယ်နေရာမှာကိုကိုလည်းပြန်ကြည့်ရဲအဲ့အတွက်ကြောင့်လည်းကျွန်တော်ပရိသတ်တွေကိုကျွန်တော်မေးတယ်ကဲခတ်ပြီးတော့ဝေဖန်ပြီးပါဘယ်နေရာမှာလိုအပ်ချက်ရှိတယ်ဘယ်နေရာမှာသူတို့ကအမြဲတမ်းအဲ့လိုမျိုးလေးထောက်ပြပေးရဲဆိုလို့ရှိရင်ကျွန်တော်ကပြင်တယ်ဆိုတော့အဲ့လိုမျိုးလေးနေပဲကျွန်တော်ပြင်လာခဲ့တာပေါ့နော်အဲ့တော့ဟိုအနုပညာတရုတ်ဆောင်မှုဆိုတာလည်းဒီပညာလည်းဘယ်တော့မှဆုံးခန်းတိုင်မှာမဟုတ်လေးလာစရာတွေကအများကြီးပဲအသေးစိတ်လေးတွေအစားလုံနိုင်တယ်ဆိုလို့ရှိရင်အရန်ကောင်းတယ်ဒါပေမဲ့အသေးစိတ်ကိုလုံရင်းနဲ့လည်း overdoing နေဖြစ်သွားတတ်တယ် overacting နေဖြစ်သွားတတ်တာဆိုတော့အဲ့ဒါလေးကိုတော့ to you ပြရတယ်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်စူးစမ်းနေပါတယ်ဟုတ်ကျွန်တော်စူးစမ်းပါမယ်ဘာလို့ဆိုတော့ကျွန်တော်ကအစိုးလဲဝါသနာပါတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါအစိုးလေးတွေတော့နောက်ပိုင်းဒါပြိသက်အတွက်ဘလိုမျိုးကျွန်တော်ဟိုအရင်ကြီးမဟုတ်ရင်တော့မှဒီအပျော်လေးတွေပေါ့နော်ကျွန်တော်ဆိုပြီးတော့ဒါပြိသက်ကိုအမြင်နဲ့ချပြမယ်လို့တော့ကျွန်တော်စဉ်းစားထားတာရှိပါတယ်ခင်ဗျဟုတ်ဟုတ်တယ်ဒီကျွန်တော်လွန်ခဲ့တဲ့တစ်လနှစ်လလောက်ကဆိုလို့ရှိရင်ကျွန်တော်ဒီအပွားကစားလိုက်တာပေါ့နော်အပွားကစားတော့ဟိုကျွန်တော်ဓာတ်ပုံနေ my story မှာ my day တို့ပါအောင်မှလည်းကျွန်တော်တင်ပါတယ်အဲ့လိုလူကပွပွားကြီးဖြစ်ပြီးမျက်နှာကြီးပြေကြီးဖြစ်သွားတယ်ပေါ့နော်အဲ့ဒီအချိန်မှာဘိုက်တွေလည်းပူတက်လာတယ်ဆိုတော့လူအောင်ကြီးလိုက်တော့အကြီးကြီးဖြစ်နေပေမဲ့ဘိုက်တွေပူတက်လာတယ်ဒါပေမဲ့ကျွန်တော်ကဒီ actor ဖြစ်တဲ့အတွက်ဒီဘက်ကိုကျွန်တော်ကပြန်ပြောင်းလိုက်တာဒီအချစ်ဘက်ကိုကျွန်တော်ပြန်ပြောင်းလိုက်တယ်ကျွန်တော် six pack လိုချင်တယ်ပြီးလို့ရှိရင် muscle လည်းအကြီးကြီးမဟုတ်ဘဲနဲ့ကွဲနေရမျိုးလိုချင်တယ်ဆိုတော့အစားအသောက်ကောပြီးတော့အရင်အထက်လည်းပို့ပြီးတော့ပင်ပန်းနဲ့ဆော့ရတာကျွန်တော် cardio တွေဆော့ရတယ်ဒီ core တွေဒီ DR တွေအတွက်ကျွန်တော်ဆော့ရတယ်ဆိုတော့ပို့ပင်ပန်းနဲ့ခါတိုင်းဆိုရင်နှစ်နာရီနဲ့ပြီးပြီမယ်ဒီလိုမျိုးလိုချင်နေဆိုရင်ကျွန်တော်အချိန်ပို့ပေးရတာမျိုးတွေလည်းရှိရပေါ့နော်တည်တည်ချာချာလေးဆိုတော့ကျွန်တော်ကတော့ဒီလိုမျိုးလေးပို့သဘောကျတယ်ခင်ဗျာဘာလို့လဲဆိုတော့ကျွန်တော်ကလေလူကောင်ကတည်တည်ဆိုတော့လေအရင်ပွပွားကြီးဆိုကကာကြီးဖြစ်သွားမှာဆိုလို့ဟုတ်ကဲ့အဲ့လိုတော့မဟုတ်ဘူးခင်ဗျာအခုကျွန်တော်အရင်တော့ကကြတော့အသက်ငယ်သေးတော့ကြတော့ဟိုငယ်ရုပ်စွာရှိရပေါ့နော်အသက်ကြီးလာတော့ကြတော့လေဟိုယောက်ျားတယောက်မှရှင်းသင်ရှိထိုက်တဲ့ပုံစံလေးတွေရှိရမှာဖြစ်တဲ့အတွက်ကျွန်တော်ချင်းကိုတေချာကစားရတယ်။ပြီးတော့ကျွန်တော်တို့အသက်ွယ်ကြီးလာတာနဲ့အမျှကိုကိုကျမ်းမာရေးယူဆိုင်မှာဖြစ်မှာဖြစ်တဲ့အတွက်ဒီချင်းမျိုးတေချာလေးကစားပြတာပါဟုတ်။အဲအဲ့ဒါမဟုတ်ဘူးခင်ဗျာကျွန်တော်ဒီ game နေဆော့ပြီးတော့ live stream တွင်တော့လေ game ကြီးပဲဆော့နေရဆိုရင်ကိုပရိသတ်တွေလည်းပြင်းမှာဆိုပြီးတော့ကျွန်တော်က Omi TV လေးကျွန်တော်ကဆော့ပြတာအဲ့ချိန်မှာဖိလစ်ပင်းကိုကျွန်တော်ရောက်သွားပြီးတော့ဖိလစ်ပင်းမလေးကိုကျွန်တော်ကစလိုက်တာ။လီမင်ဟိုတငယ်ချင်းမှာဆိုပြီးကျွန်တော်ကစလိုက်တာ။ဆိုတော့အဲ့ဒါလေးကလည်းအမတ်တရားလေးပရိသတ်ကလည်းဒါဟိုသဘောကျကြရတယ်ပေါ့နော်အဲနောက်ပိုင်းကျတော့လေကိုစလွန်သွားမှာဆိုလို့သူတို့ကလည်းဟိုမဟုတ်ပါဘူးဆိုပြီးတော့ပြန်ပြောလိုက်ရသေးတယ်ဟုတ်အရင်တော့ကတော့အဲ့လိုမျိုးပျော်ပျော်ရွှင်ရွှင်နေတတ်တာပေါ့နော်အခုနောက်ပိုင်းကတော့တိတ်ပြီးတော့ကျွန်တော်မစပြစ်ဘူးဘာလို့ဆိုတော့ကိုကိုတိုင်ရောပြီးတော့လူတွေတော်တော်များများကလည်းမပျော်ရွှင်တာဖြစ်နေရဆိုတော့ဘာလို့ဆိုတော့ကျမကြီးဒီအခုယောဂပိုးတွေကလည်းပြန်နေရဆိုတော့လေအဲနည်းနည်းဆင်ခြင်ပြီးတော့နေတယ်ပြီးတော့ကျွန်တော်ကလည်းစိတ်ပျော်ရင်စတတ်တယ်အဲ့လိုမပြောဘူးဆိုလည်းရမ်းသိတာကျွန်တော်ပုံစံအဲ့ဒါကြောင့်မလို့ဟုတ်ဒါကျွန်တော်ပရိသတ်တွေအတွက်လည်းကျွန်တော်ဆူတောင်းပေးခြင်းပါတယ်အဲ့ဒါကတော့ကျမ်းမာရေး view site ပါပြီးရင်ဟိုလူဝင်စန္ဒာတွေတလုံးတော့အမြန်ဆုံးပြေးဝပါစေเนาะကျမ်းမာရေးလူမှုရေးစီးပွားရေးအားလုံးကျွန်တော်ရဲ့ပရိသတ်တွေအားလုံးအမြန်ဆုံးအဆင်ပြေပါစေဒီထက်ပိုပြီးတော့တိုးပွားကြီးတက်ကြီးပွားတိုးတက်ပါစေလို့ကျွန်တော်ဆူတောင်းပေးခြင်းပါတယ်ခင်ဗျအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျ